ကျမတို့ရှန်ကုန်ကနေအခုတင်ဆက်ပေးမယ့်သတင်းကတော့အလုံမျိုးနယ်လူမှုအခြေပြုဗဟိုဌာနကွန်မြူနတီစင်တာတွင်အင်္ဂလိပ်စာဖတ်စွမ်းရေးပြိုင်ပွဲကျင်းပတဲ့သတင်းပဲဖြစ်ပါတယ်။လူငယ်လူရွယ်များအင်္ဂလိပ်စာစွမ်းရေးတိုးတက်စေရန်ရည်ရွယ်ပြီးအင်္ဂလိပ်စာဖတ်စွမ်းရေးပြိုင်ပွဲကိုဧပြီ 29ရက်နေ့နဲ့ 27 ရက်ကအလုံမျိုးနယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနဒုတိယဦးစီးမှုဒေါ်ခိုင်စာလင်းက လူငယ်များဗလ9ရံဖွံ့ဖြိုးရေးအတွက်အခုလိုပြိုင်ပွဲများကျင်းပရခြင်းဖြစ်ကြောင်းနွေရာသီကျောင်းပိတ်ရက်များတွင်တင်နန်းများပြိုင်ပွဲများအားကစားလှူရှားမှုများဆောင်ရွက်မှာဖြစ်တာကြောင့်ပါဝင်ကြရန်နှင့်အင်္ဂလိပ်စာဖတ်စွမ်းရေးပြုလုပ်ရခြင်းရည်ရွယ်ချက်များကိုရှင်းလင်းပြောကြားပါသည်ဆက်လက်ပြီးပြိုင်ပွဲကိုကျင်းပပြုလုပ်ရာပြိုင်ပွဲတွင်အလယ်တန်းနှင့်အထက်တန်းဆင့်ကျောင်းသားကျောင်းသူခုနှစ်ဦးကမိမ
သိရပါပါတယ်ရှင်ဒီသတင်းကိုတော့ရွှေသိဝေကပြဖို့ထားပဲဖြစ်ပါတယ်